ฮัลโหลแม่มิงลาบะคะเนี่ย KMC คอมพิวเตอร์เทรนนิ่งเซ็นเตอร์มาเปลี่ยนเลยที่ไล่ไปได้ทีนี้จะมาบอกแม่จองอย่างอ่ะเนาะ Microsoft Word มาเรารู้ฮีเตอร์เนี่ยฟูตาจองนี้ดิโกสติงตัวจาปีมาขึ้นไปอ่ะแล้วที่ฮีเตอร์เนี่ยฟูตาจองนี้ไม่บอกขึ้นมาเราอย่างงี้ก็ตัวจินนาลีตะคูชื่อบาร์ได้เนาะตะคูอะไรอ่ะเหรอบาเลยဆိုလို့ရှင်ကျွန်တော်ရဲ့ YouTube Channel လေးကိုဒီလိုပဲလေးတွေရောအလိုက်အစပိုက်လေးတွေပြုလုပ်ပေးသွားပါအောင်လို့ကျွန်တော်တောင်းဆိုလိုက်ရတောင်းဆိုလိုက်ပါတယ်ခင်ဗျာဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဟီတာနဲ့ဖူတာအကြောင်းလေးကိုစပြီးတော့ပြောကြတွပြပေးပါမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ Microsoft Word ကိုစပြီးတော့ဖွင့်ပါမယ်ဟုတ်ပြီ Microsoft Word ကိုဖွင့်ပြီးွားရင်ကျွန်တော်တို့ blank document ကိုယူပါတယ်ဟုတ်ပြီ blank document ကိုယူပြီးွားပြီဆိုလို့ရှင်ကျွန်တော်တို့ဒီ Microsoft Word အနေအဲ့နော်အပူကန်ဆော့ဝဲယူကျွန်တော်တို့ဖွင့်ပြပါပြီအဲ့တော့ဖွင့်ပြပါပြီဆိုရင်အဲ့ဒါလေးမပြောခင်မှာကျွန်တော်ဒီအားလေးနဲ့ပတ်သက်ပြီးတော့နည်းနည်းလေးပြောချင်တာကဗာလဲဆိုရင်ဟီတာနဲ့ဖူတာဆိုတာဗာလဲပေါ့နော်ဗာလဲအဲဘလို့အတုံးဘလို့နေရာမျိုးမှာတုံးတာလဲဆိုတာကိုအဲ့နော်ဟုတ်အဲ့ဒါချင်းလေးအင်းရှင်းပြပေးပါမယ်နော်ဟီတာဆိုတာကတော့ကျွန်တော်တို့ကစာရွက်ကအပေါ်ပိုင်းပေါ့နော်စာရွက်ကအပေါ်ပိုင်းခေါင်းစည်းပိုင်းပေါ့နော်ခေါင်းစည်းပိုင်းရေးတဲ့နေရာမှာကျွန်တော်တို့အသုံးပြုတာဖြစ်တယ်နော်အသုံးပြုတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကုမ္ပဏီတစ်ခုပေါ့ကုမ္ပဏီတစ်ခုမှဆိုလို့ရှိရင်ကုမ္ပဏီရဲ့သူတို့ရဲ့ကုမ္ပဏီနာမည်အနေနဲ့ခေါင်းစည်းပိုင်းမှာရေးချင်တဲ့အခါမျိုးနောက်ပြီးတော့ကုမ္ပဏီရဲ့နော်လိုဂိုရှိရင်လိုဂိုပေါ့နော်ပုံရှိရင်ပုံမို့ပေါ့နော်စသဖြင့်ထည့်ချင်တဲ့အခါမျိုးပေါ့နော်ထည့်ချင်တဲ့အခါမျိုးဒီမှာအသုံးပြုပါတယ်နော်တုံးပြပါတယ်တချို့เนาะတခြားအပွဲစည်းပါညာဆိုလည်းဒီလိုပဲပေါ့เนาะဒီလိုပဲစပြီးတော့တုံးပါပေါ့เนาะဒါအခုလောဆယ်မှာတော့ကျွန်တော်ဖူတာအကြောင်းလေးကိုခဏပြီးတော့ပေါ့ဖူတာကတော့ပြောရရင်တော့ဖူတာတော့ဆက်ရွက်ကအောက်ခြေပိုင်းနားလေးမှာပေါ့เนาะအောက်ခြေပိုင်းနားလေးမှာဘာတွေလုပ်လို့ရလဲဆိုရင်ဥမာတို့တို့ဆက်ရွက်နံပါတ်တွေတက်ချင်တာလားဒါမှမဟုတ်ရင်အဲမှတ်ချက်အနေနဲ့ပေါ့เนาะ note ပုံစံမျိုးလေးတွေရေးသားမှတ်သားထားချင်တာလားဒီလိုအခါမျိုးတွေမှာဖူတာကိုတုံးတယ်ပေါ့နော်ဖူတာကိုတုံးတယ်အဲ့တော့ကျွန်တော်တို့စပြီးတော့လေ့လာမယ်အဲ့တော့ဟီတာနဲ့ဖူတာကိုစပြီးလေ့လာတဲ့အချိန်မှာကျွန်တော်တို့အချက်အလုံးပေါင်း6ချက်ရှိပါတယ်အဲ့ဒီ6ချက်ကိုအရင်ဆုံးတိထားဖို့လိုပါတယ်ပေါ့နော်အဲ့ဒီ6ချက်ကိုကျွန်တော်တစ်ချက်ချင်းကြီးပြောရင်းနဲ့တစ်ချက်ချင်းကြီးလောက်ဆောင်ပြပါမယ်ပေါ့နော်ဆက်ပြီးလို့ပြောပါမယ်အဲ့တော့အဲ့တော့အရင်ဆုံးကျွန်တော်တို့ဟီတာနဲ့ဖူတာကိုစပြီးတုံးတော့မယ်ဆိုရင်နံပါတ်1နံပါတ်1လောက်ဆောင်အောင်ပါဒီပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ်မှာမီနူးလေးတွေရှိမီနူးရှိပါတယ်เนาะ Fine Home Insert Design 4ရောက်စသဖြင့်ပေါ့เนาะမီနူးလေးတွေရှိတယ်အဲ့ဒီမီနူးလေးတွေအကမှကျွန်တော်တို့ Insert ဆိုတဲ့မီနူးလေးကိုကျွန်တော်တို့နှိပ်လိုက်ပြန်ပေါ့เนาะအဲ့ဒါနံပါတ်1လောက်ဆောင်အောင်မဲ့ချက်ပေါ့เนาะနံပါတ်1လောက်ဆောင်အောင်မဲ့ချက်ဟုတ်ပြီဒီလိုရှိရင်အဲ့ဒီ Insert တွေကမှကျွန်တော်တို့ဒီမှာဟီတာဆိုတာရှိတယ်ဖူတာဆိုတာရှိတယ်အဲ့တော့ဟီတာဆိုတဲ့ဒီဘက်ကเนาะညကောင်အမဲဆက်လေးကိုကျွန်တော်တို့နှိပ်လိုက်မှာပေါ့เนาะဒါဆိုရင်ဒါဒီနံပါတ်1လုံးဆောင်မဲ့ချက်ဖြစ်ပါတယ်အဲ့တော့နံပါတ်2နံပါတ်2လုံးဆောင်မဲ့ချက်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဟုတ်ပြီကျွန်တော်တို့ရေးမဲ့เนาะအနေထားကျွန်တော်တို့ရေးမဲ့ပုံစံကျွန်တော်တို့ရေးမဲ့စာရွက်အနေထားပုံစံဒီဇိုင်းပေါ့เนาะအဲ့လိုပုံစံမျိုးနဲ့ရေးမှလဲဆိုတာကိုကျွန်တော်တို့ဒီနေရာမှာနေတွေ့ရတဲ့နေရာမှာကိုတိုင်းနေတရအောင်ဒီဇိုင်းကိုရွေးချယ်လို့ရပါတယ်ဒီ gear score ဒါဒီ gear score လေးကိုเนาะ push ပြီးတော့လဲရှာလို့ရတယ်ပေါ့เนาะရှာလို့ရတယ်ကိုရေးချင်မဲ့ဒီဇိုင်းအနေထားလေးကိုရှာပြီးတော့ရေးတာလို့ရတယ်ပေါ့เนาะဟုတ်ပြီဒါဆိုရင်ဒီနေရာမှာကျွန်တော်ကဘာလီစပြီးတော့ရေးတာဖို့เนาะစပြီးတော့ပြောမလဲဆိုရင်ဥမာဒီရဲကကျွန်တော်ဘာလီယူပြမလဲဆိုဟုတ်ပြီဒီကောင်လေးပေါ့เนาะဒီကောင်လေးယူပြမယ်ပေါ့เนาะဒီကောင်လေးကျွန်တော်ရွေးချယ်လိုက်မယ်ရွေးချယ်ခင်မှာဒီမှာက active heater ပါကိုလို့ချင်တဲ့ပုံစံကိုပြန်ပြီးတော့ active အနေနဲ့လောက်တာပါမတုံးချင်ဘူးဆိုရင်တော့ဒီမှာ remove heater ကိုနှိပ်လိုက်ပါဒါဆိုရင်ကိုလောက်တာတဲ့ကောင်လေး heater ပျောက်သွားမှာပေါ့เนาะလောက်သွားမယ်ဟုတ်ပြီကျွန်တော်ဒီကောင်ကိုရွေးချယ်လိုက်ပါတယ်ဟုတ်ပြီရွေးချယ်လိုက်တဲ့ချိန်မှာသူကဒီလိုအနေထားလေးဖြစ်သွားပြီเนาะဒီလိုအနေထားပြီးသွားပြီဆိုရင်ဒီနေရာမှာကျွန်တော်ကဒီကောင်လေးကိုဘာလုံးလဲဆိုဖြတ်ထုတ်မယ်ပေါ့နော်ဖြတ်ထုတ်မယ်ဖြတ်ထုတ်ပြီးွားပြီးဆိုလို့ရှိရင်အဲ့ဒီမှာကျွန်တော်ခေါင်းစည်းလေးတစ်ခုရေးပြန်ပေါ့နော် AD VA AND CED
เนาะ and the best in future F E A T U R E F future เนาะแต่ดีกว่านี้ก็เราบ่าวขึ้นนี่แหละสะลงจี้ขึ้นน่ะล่ะหละสะลงจี้ขึ้นน่ะล่ะบูทัดตีนขึ้นน่ะล่ะตีนได้บ่ได้บูตีนขึ้นมา B เนาะ B เลยนี่ไล่บ่าสะลงซ้ายของเราเนเนลีจี้รู้ยาบ่าดีเนาะကိုလို့ချင်တဲ့အနေထားတလေးဖြစ်အောင်တို့ကြောင်းလေးလို့ရပါတယ်ဒါဒီကျွန်တော်ကုတာပိုင်းမှာเนาะကုတာပိုင်းဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့အခုပြောတာအလုံးပေါင်းအစင်အချက်နှစ်ချက်ရှိပြီเนาะအချက်နှစ်ချက်ရှိပြီချက်နှစ်ချက်ရှိပြီဆိုရင်နောက်တဲ့အချက်နံပါတ်3နံပါတ်3ကကိုဒီကောင်ကိုဘယ်လိုပုံစံမျိုးထပ်ပြီးတော့လုံးချင်ပြီးတဲ့ဆိုတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ဒီမှာဒီဇိုင်းဆိုတဲ့နေရာမှာတွားပြီးတော့ရေးချက်လို့ရပါတယ်ဒီဒီဇိုင်းဆိုတဲ့နေရာမှာသူตุอุสุเนี่ยดูชื่อบาร์เนี่ยมา is heater and footer เนาะ is ပြီးရင် evacuation option เนาะ possession ဆိုတာရှိတယ်ဒီထဲမှာကိုဘာလုံးချင်းနေလဲဆိုတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ဒီမှာတွားပြီးတော့ပြောင်းလဲပြင်ပြင်လို့ရပါပြီပေါ့เนาะဒီမှာဆိုရင် page number တို့ပါတော့เนาะတက်မယ်ပေါ့เนาะဒီမှာ footer ဘိုင်းတုံးမယ်ပေါ့เนาะဒီလိုမျိုးလေးတွေလို့လုပ်ရပါတယ်ပေါ့เนาะဟုတ်ပြီဒီတိုင်းလေးကျွန်တော်တို့ရပြီဆိုလို့ရှိရင်ဒါဆိုရင်ကျွန်တော်ဒါထားပါတော့ကျွန်တော်ခေါင်းစည်းပိုင်းရေးပြီးပါပြီပေါ့ဗျာအာဒီနားအုပ်စုကျွန်တော်ခေါင်းစည်းပိုင်းရေးပြီးပါပြီเนาะအဲနံပါတ်3နံပါတ်3ကဒီနေရာမှာပေါ့เนาะကျွန်တော်ဒီဇိုင်းထဲမှာတွားပြီးတော့လုပ်ချက်အရာတွေကိုကျွန်တော်တို့လုပ်မယ်ဆိုတာကိုပြောတာပေါ့လို့ရှင်နံပါတ်4နံပါတ်4ကတော့ဒီဟိုကပေါ့တို့ဒီဟီတာနဲ့ဟူတာကိုအဲဟီတာကိုကျွန်တော်တို့ဘာဘယ်လိုမျိုးထပ်လုံးချင်ပြီးလဲဆိုရပါမယ်ဒီတော့ကျွန်တော်လုံးလို့ရပြီလေเนาะလုံးရရည်ရဲ့ကျွန်တော်တို့ဒီအောက်မှာစာရည်ရေးမယ်ဆိုရင်လည်းရေးလို့ရပြီပေါ့เนาะကျွန်တော်တို့စာရည်ရေးလို့ရပြီဒီခေါင်းစည်းပိုင်းရေးပါဆိုအောက်မှာကျွန်တော်တို့ရေးလို့ရပြီပေါ့เนาะရေးရပြီဆိုလို့ရှိရင်ဒီမှာရေးဖို့အတွက်ကျွန်တော်တို့ဒီဟီတာနဲ့ဟူတာကိုနှိပ်လိုက်ပါဒါဆိုရင်ဒီတိုင်းလေးဒီတိုင်းလေးဖြစ်ပါမယ်เนาะဒါပြုတ်သွားပြီဆိုရင်ကျွန်တော်တို့အောက်မှာပါစာလေးချလိုက်မယ်ပြီးရင်ကျွန်တော်တို့ရေးမဲ့စာအနေထားပေါက်ဆိုင်ဒီပါကြီးကြောင်းမယ်ပေါ့ဗျာပေါက်ဆိုင်ဒီပါကြီးကြောင်းမယ်အဲ့ဒီမှာကျွန်တော်တို့စာဒီပါကြီးရေးမယ်ပေါ့เนาะ MS MS4နော်ဆောင်ဖတ်ချက်နော်အောက်မှာကျွန်တော်စာရေးကြည့်သွားလို့ရပါတယ်စာရေးလာလို့ရပါတယ်အဲ့တော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်တို့ဖူတာဖူတာကျတော့ကျွန်တော်နံပါတ်စင်ရဆိုနံပါတ်5ဖြစ်သွားပြီနော်နံပါတ်5နံပါတ်5ဒီဒီတာနဲ့ဖူတာနံပါတ်5လောရမယ့်အချက်မှာအာဖူတာဘိုင်းကိုပြောမှာဖြစ်တယ်အဲ့တော့ဖူတာဘိုင်းကိုကျွန်တော်လုံးမယ်ဆိုရင်လည်းပုံပြီးလိုပါပဲ insert ဆိုတဲ့တဲ့ကိုဝင်ရမှာပဲအဲ့ဒီ insert တဲ့မှာဖူတာဆိုတာရှိတယ်ဖူတာလေးကိုကျွန်တော်တို့ညာကောင်းလေးကိုနှိပ်လိုက်တယ်ဒါနံပါတ်1အဲ့နံပါတ်ဟောပေါ့နံပါတ်5ပေါ့နော်နံပါတ်5ပေါ့အဲ့ဒီတက်မှလည်းခုနလိုပဲဟီတာလိုပဲဒီပုံစံလေးတွေအမျိုးမျိုးဒေးတာပါတယ်နော်ဒီဘလိုပုံစံတုံးကျင်တာလဲပေါ့နော်ဘလိုပုံစံတုံးကျင်တာလဲဆိုတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ဒီနေရာမှာတို့တုံးကျင်တဲ့အားလေးတွေကိုဒီမှာရွေးချက်လို့ရတာပေါ့နော်ဒီမှာ bike square wheel မှာလဲရွှေပြီးတော့ဒီလိုလိုက်ပြီးတော့ရွေးချက်လို့ရပါတယ်เนาะဟုတ်ပြီဒီနေရာမှာကျွန်တော်ကဒီကောင်လေးကိုရွေးချက်ပြလိုက်မယ်ဟုတ်ပြီဒါလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီအောက်ခြေလေးမှာကြည့်ကြည့်လိုက်ပါเนาะအောက်ခြေလေးမှာကြည့်လိုက်ပါဒီမှာဆိုရင် KMC ကတွင်းကြီးပါဒါကျွန်တော်ဒါကျလာခါတန်းပေါ်တာပါဗျာဟုတ်ပြီဒီနေရာမှာကျွန်တော်တို့ဒီမှာကိုလှုပ်ချင်တဲ့အကြောင်းအရာမှာပြင်လို့ရပါတော့เนาะပြင်ရေးလိုက်ပါတော့ဒီမှာဒါဆိုင်ရွက်နံပါတ်ပါเนาะဆိုင်ရွက်နံပါတ်1ပေါ့အန်ဒီမျိုးတက်တာပါเนาะဒီလိုပုံစံမျိုးလှုပ်ချင်နေဆိုရင်လှုပ်လို့ရပါတယ်ပါเนาะရတယ်အတန်လေးထားပြီးတော့ကျွန်တော်တို့ဒီမှာစာရီကိုဒီမှာကျွန်တော်တို့ဆက်ပြီးတော့ရေးမယ်ဆိုရင်ရေးလို့ရပါတယ်ပါเนาะအဲ့ဒါအဲ့တော့ဒီကောင်တော့ရောက်ပြီဒီကောင်တော့ဒီနေထားတိုင်းတော့ဖြစ်ပြီဒီအရိုင်းကြီးပြီဆိုကျွန်တော်တို့စာရေးတော့မယ်ဆိုရင်ဒီအလေထဲမှာစာရေးတော့မယ်ဆိုရင်ကိုစီတာရပူတာလေးကိုနှိပ်လိုက်ပါเนาะနှိပ်လိုက်ရင်ကျွန်တော်တို့ဒီနေရာမှာကာတာကြီးထပြီးတော့ဆက်ပြီးတော့စာရေး
ရေးမယ်ဆိုရင်ရေးလို့ရပါတယ်เนาะเนาะเนาะอันนี้มาเอาตัวเนเน่เนเน่ชอบอย่างเนาะมาเราก้าวที่ไปขึ้นไปดิมาเราดิมาสาดิเราเยมั้ยดิมาสามัญนาปัญญายาที่ตัดทาไปบิดิมานกปัญญาမျိုးนี้เยมั้ยสุแล้วเยเลยอ่ะเนาะตีตาเนี่ยสุดาตัวตาบาเลยตีตาเนาะพอดีเนาะเราหอบพี่ดิฮีตาอ๋อดิสุดาอ๋อเราไม่ตัดฉินเอาสุเนาะเราดิมาอินเสิร์ตเดี๋ยวเปลี่ยนตัวบาเนาะฮีเตอร์ကိုပြန်သွားပါပြီးရင် remove heater ဆိုတာကိုနှိပ်လိုက်ပါဒါဆိုရင်ပျောက်သွားပါမယ်ဖူတာလည်းအဲ့လိုပါပဲဖူတာတဲ့ကိုပြန်သွားပါပြီးရင်remove heater ကိုနှိပ်လိုက်ပါဒါဆိုရင်ပျောက်သွားပါဒါဆိုရင်ကျွန်တော်တို့เนาะ internet footer အတုံးပြပုံလေးကိုနားလေသဘောပေါက်မယ်လို့ထင်ပါတယ်เนาะအားလုံးကျေးဇူးများတင်ပါတယ် thank you ပါ